နိုင်ငံကောင်းဆောင်တွေနိုင်ငံအကြီးအကဲတွေရဲ့လှုပ်ကြံဖန်တီးတဲ့သတင်းမှတွေချဲ့ကားရေးသားတဲ့သတင်းတွေနဲ့ပတ်သက်ပြီးအထင်ရှားပေါ်ပေါက်ရင်ပြင်းပြင်းထန်ထန်အရေးယူခံမှာဖြစ်တယ်လို့ဦးစောထေးကပြောပါတယ်။ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးကာလရောက်နေတာနဲ့အများသတင်းမှတွေလှုပ်ကြံဖန်တီးတဲ့သတင်းတွေပို့ပြီးတော့များလာတယ်လို့လည်းပြောပါတယ်။အခုရက်ပိုင်းတွင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည် COVID-19 စစ်တာ positive အဖြစ်ထွက်တဲ့လူစားလဲထားတဲ့စတဲ့သတင်းတွေသတင်းမှတွေထွက်ပေါ်နေတာဖြစ်ပါတယ်ခင်ဗျာ။